ပြည်ထောင်စုသဘောတူစာချုပ် Union Accord အပိုင်း3ကိုစုထအချိန်မြောက်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံးမှာလက်မှတ်ရေးထိုးခဲ့ကြပါတယ်။ဒီသဘောတူညီချက်အစိတ်ပိုင်း3ရဲ့ဦးတည်ချက်ကတော့အနာဂတ် Federal Democracy ပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်အရေးကြီးတဲ့အစပြုံးမှုတစ်ခုဖြစ်တယ်လို့တိုင်းသားခေါင်းဆောင်တွေကဆိုကြပါတယ်။အခုကျင်းပတဲ့21ရာစုပင်လုံးညီလာခံကြီးမှာကျမတို့ချုပ်ဆိုမဲ့ပြည်ထောင်စုသဘောတူစာချုပ်အစိတ်ပိုင်း3မှာ1အမျိုးသားပြန်လည်ရင်ကြားစေရေး2ပြည်တွင်းရင်ကြားရေး3ဒီမိုကရေစီအသွင်ကူးပြောင်းရေး4ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေး5 2008ခုနှစ်ပွဲစည်းပုံအခြေခံဥပဒေကိုပြင်ဆင်ရေးဆိုတဲ့လုပ်ငန်းစဉ်ကြီး5ခုလုံးဟန်ကျင်းကြီးရောရှက်ပါဝင်နေတာဖြစ်ပါတယ်ဒီလုံငန်းစဉ်ကမိ9ရက်ကိုလက်တွေ့ကြကြဆက်လက်ဖော်ဆောင်နိုင်မဲ့2020အလွန်အဆင့်လိုက်လုံငန်းစဉ်နဲ့အဆင့်လိုက်အကောင့်ထဲပေါ်မှုတွေကိုလည်းအားလုံးသဘောတူချမှတ်ထားပြီးဖြစ်ပါတယ်။ရင်တုံးကဆိုရင်စဉ်းစားလို့တောင်မရနိုင်ခဲ့တဲ့ညှိနှိုင်းဖို့တောင်မှအင်မတန်ခက်ခဲခဲ့တဲ့အခြေခံမူတွေသဘောတူညီလာအောင်ကျမတို့ဆောင်ရွက်နိုင်ခဲ့ပါတယ်။အခုညီလာခံမှာချုပ်ဆိုကြမဲ့ပြည်ထောင်စုသဘောတူစာချုပ်ဟာကျမတို့တိုင်းရင်းသားတွေနှစ်ပေါင်းများစွာမျှော်လင့်တောင်းကြခဲ့ပေမဲ့အရာချင်းမလာခဲ့တဲ့အခြေခံမူတွေကိုချမှတ်နိုင်ရင်သာမကလက်တွေ့မှာပါမဖြစ်မနေအကောင့်ထဲဖို့ကျင့်သုံးရမယ်လုံငန်းစဉ်တရားကိုဂတိကဝေပြုထားတာဖြစ်ပါတယ်။ဒါကြောင့်မျိုးသားပြန်လဲရင်ကြားစီရင်နဲ့ငင်းချမ်းရေးအတွက်ကျမတို့အားလုံးလက်တွဲလျှောက်လှမ်းခဲ့တဲ့အရွေးဟာသမိုင်းနဲ့ချီတဲ့အရွေးတစ်ခုဖြစ်ပါတယ်။စတုတ္ထအကျဉ်း21ရာစုပင်လုံးမှာချုပ်ဆိုခဲ့ကြတဲ့ပြည်ထောင်စုသဘောတူညီချက်အပိုင်း3မှာပါဝင်တဲ့အချက်တွေကတော့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA အကောင့်ထဲပေါ်မှုဆိုင်ရာမူပေါင်းသဘောတူညီချက်2020အလွန်အစင်လိုက်လုပ်ငန်းစဉ်တွေနဲ့အစင်လိုက်အကောင့်ထဲပေါ်မှုတွေဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးဆိုင်ရာလမ်းညွန်အခြေခံမှုသဘောတူညီချက်တို့ဖြစ်ကြတယ်လို့ဆိုကြပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ရဲ့21ရာစုပင်လုံးစတုထအကျဉ်းအစည်းအဝေးမှာနောက်ထပ်ပြောကြားချက်တစ်ခုကတော့ပြည်ထောင်စုသဘောတူညီချက်အစိတ်ပိုင်း3ကိုထိရအောင်အကောင့်ထဲပို့ဖို့အပါအဝင် NCA မှာလက်မှတ်မရေးထိုးရသေးတဲ့ဒိုင်းသားလက်နက်ကိုင်အဖွဲ့တွေပါဝင်လာဖို့လမ်းဖွင့်ပေးနိုင်မယ်လို့လည်းပြောဆိုခဲ့ပါတယ်အခုလိုမျိုးလမ်းဖွင့်ပေးထားတဲ့ဆိုပေမဲ့မြောက်ပိုင်းက UWSA ဝကချင် KIO တို့ပါဝင်တဲ့ FPNCC အဖွဲ့တွေအနေနဲ့ဘယ်အတိုင်းတာအထိဘလို့ပုံစံမျိုးနဲ့ပါဝင်လာမလဲဆိုတာစောင့်ကြည့်ရမှာဖြစ်တဲ့အပြင်အကြမ်းဖက်အဖွဲ့လို့သတ်မှတ်ထားတဲ့ရခိုင်တပ်တော် AA ရဲ့အခန်းကဏ္ဍကလည်းစိန်ခေါ်မှုတရက်စိတ်ဝင်စားစရာစောင့်ကြည့်ရမယ့်အခြေအနေတစ်ခုဖြစ်နေတယ်လို့နိုင်ငံရေးလေ့လာစောင့်ကြည့်သူတချို့ကဆိုကြပါတယ်DNCA ကိုကျွန်တော်တို့ဟိုတကယ်ပဲအထောက်အကူပေးသလားဆိုတော့အဲ့ဒီနေရာမှာဖြေရမှာကတော့ဒီစာချုပ်ကရှင်းပြောရင်တော့ဒီအစိတ်ပိုင်း3ကလွန်ခဲ့တဲ့အစိတ်ပိုင်း1အစိတ်ပိုင်း2နဲ့မတူဘူးဆိုတာတစ်ချက်ကိုကျွန်တော်ပြောချင်ပါတယ်ဘယ်လိုမတူလဲဆိုတော့ခုနပြောတဲ့ပျောက်ကွယ်နေတဲ့ dialogue ပေါင်းများစွာနဲ့ negotiation ပေါင်းများစွာကိုကျွန်တော်တို့ပြန်ပြီးဆွဲတင်လာနိုင်တဲ့ကျွန်တော်တို့နောက်ထပ် road map တစ်ခုကိုဟို federal ကိုတိဆောက်မဲ့ဒီဟိုကြပါတော့เนาะဒီတဆင့်စီတိုးတက်အောင်မြင်အောင်လောက်ကင်သွားနိုင်တဲ့လမ်းကြောင်းတစ်ခုပေါ်လိုက်တာဖြစ်ပါတယ်အဲ့တော့ပြောချင်တာကပြီးခဲ့တဲ့အစိတ်ပိုင်း1အစိတ်ပိုင်း2ပေါ့เนาะဒီ union accord အစိတ်ပိုင်း1အစိတ်ပိုင်း2ကတော့ဒီဟိုကြပါ principle sunday ဆိုပေမဲ့ဒီကိစ္စတွေကရှင်းပြောရင်ဒီနိုင်ငံတိဆောက်ရေးမှာဟိုအနည်းနဲ့များတော့အထောက်အကူဖြစ်တယ်ဆိုပေမဲ့ဒီငင်းချိုင်းလောက်ကနေတစ်ခုလုံးကိုဘလို့သွားမလဲဆိုတော့လမ်းကြောင်းကခုနပြောတဲ့ကျွန်တော် dialogue တွေ negotiation တွေကအခက်အခဲရှိတဲ့အတွက်ကြောင့်မလုံနိုင်တဲ့အတွက်ကြောင့်ဒီဟာကိုကျွန်တော်တို့ဒီဟာကိုလမ်းခင်းလိုက်တာပဲအဲ့အတွက်ကြောင့်ကျွန်တော်ဒီအစိတ်ပိုင်းသုံးဟာရှစ်ဆက် federal democracy ကိုအခြေခံတဲ့ federal ကိုတည်ဆောက်နိုင်ဖို့အတွက်ခင်းလိုက်တဲ့လမ်းကြောင်းတစ်ခုလို့ကျွန်တော်တို့ပြောလို့ရတယ်အဲ့အတွက်ကြောင့်ဒီဟာကရှစ်ဆက်သွားနိုင်မဲ့ဒီ federal တည်ဆောက်ရေးကိုအထောက်အကူပေးမှယုံမကပဲနဲ့ဒါကိုတက်တဲ့အစိုးရတွေကလည်းယုံယုံကြည်ကြည်နဲ့ဒီပုံမှာဆက်ပြီးတော့သွားတယ်ဆိုရင်တော့ကျွန်တော်တို့အားလုံးမျှော်မှန်းတဲ့လမ်းကြောင်းကိုဆင့်ကျင်းတိုးတက်အောင်မြင်မှုနဲ့အညီရောက်သွားလိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ကြည့်လိုက်ပြည်ထောင်စုသဘောတူစာချုပ်အစိတ်ပိုင်း1နဲ့2ကိုတော့ပြီးခဲ့တဲ့2019နဲ့2018ခုနှစ်တွေတုန်းကကျင်းပခဲ့ကြတဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံဒုတိယအကြိမ်နဲ့တတိယအကြိမ်အစည်းအဝေးမှာ
တဘောတူစာချုပ်ချုပ်ဆိုခဲ့ကြပါတယ်အစိတ်ပိုင်းတင်းတဲ့နှစ်ချုပ်ဆိုတော့ငါတော့အချက်ပေါင်း50တစ်ချက်ရရှိခဲ့ပြီးအခုတစ်ချိန်မှာတော့အချက်ပေါင်း20ထပ်ပြီးချုပ်ဆိုနိုင်ခဲ့ကြတာဖြစ်တဲ့အတွက်စုစုပေါင်းအချက် 50တဲ့ဒီသူတို့စာချုပ်တွေပါစာချုပ်တွေပါတယ်တဘောတူညီချက်စာချုပ်တွေပါတယ်တဘောညီချက်တွေပါတယ်ပေါ့เนาะနောက်ပြီးသူနည်းနည်းကျွန်တော်ပူအားရတဲ့ဟာတစ်ခုကပါလဲဆိုပြီးတိုင်းဒေသကြီးနဲ့ပြည်နယ်တွေရဲ့အခွင့်အာဏာကိုအတူတူပဲဆိုတော့ဟာတက်ခတ်ခတ်သူကထပ်ပြောထားတာပေါ့เนาะအဲ့ဒါကိုကျွန်တော်အားရတယ်ဘာဖြစ်လို့ဆိုတော့အဲ့ဒါမရှိဘူးဆိုလို့ရှိရင်တိုင်းဒေသကြီးကပဲပူပါဝါကြီးတယ
ก็มาเราคือที่โน่นนี่ถ้าเราชีวิตแต่เมื่อถ้าเราเชื่อสัตว์มาพลูแต่มาตัวเรียตัวมันเลยสวยหาดาวเราเสวยวันจ้าจะบอกเนาะเชื่อสัตว์มาตัวเราเนาะเสวยแต่ตามเนาะเสวยแต่ตามมาใจเนาะดาวเลือดตัวกองเทพเพราะว่าไหนเราติดเกี่ยวกับเนี่ยใช่ปะนั่นเนี่ยว่าพี่ดาวกับพี่โน่นสกุลมาบอกเนาะทุกคนเนี่ยที่ดาวคุณน่าจะได้ดีแบบปีเนี่ยเช็คเขาอุบัติเพื่อสิบองศาหามาป่าวบอกเนาะ ถ้าเล่นพี่มันสูงเชิงก็ว่าดูไปอดีตก็เบ็ดวัดกูบอกเนาะดีสกุลสกิยับผมแม่ยิ้มไปเนาะอันนี้ไม่เคยได้แต่แม่อันนี้ชิลจูว่าดูว่าเราคอนสติทูชันแม่เลยพี่ว่าอยู่เนาะคอนสติทูชันแบบว่าเราเช็คข้างอุ้มเดือนส่วนเบสิสลอว์ลาบาลาเบสิสลอว์ส่วนแล้วมาหัวว่าไอ้ไปใหม่เราตีอาอย่างเน้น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 บอกเนาะตีอามีอามีกูบอกถ้าเป็นดีนั่นสติเป็นลมมาเบาด้วยอะไรส่วนแต่มาดูย่ออังสันสุจิย่ออภัยสิ่งสิ่งชั่วเจ้าด้วยไอ้กูน
Pajang saya shorty pizza, no, balu cino saya shorty pizza. Dah kalau kau ni cepat ber. Di kalau federal saya sekejap pala cuma ayat. Natau nasi alun kalama demokrasi ni federal ni go belum nyuk hai ma anti sah pajang ni surat lanyu cika murigo. Tapi waktu ni kerja berme. Pine puasi bone, pine puasi ocopo cika ubre lu surat. Sekejap tahu no apa yang maro. Nampak tapi waktu ni mu mnyashi kira dua cinta kaya bare. ที่ในเรื่องภาษีบ่งเชื่อกันอุบลยิ่งสวยกว่าฟิลิปปินส์สุรเศรษฐกิจล้มป่าเจ็บมาป่าเจ็บสุรเศรษฐกิจล้มอันยิ่งกว่ามุพิเคียร์ละบ้าคุณพี่ร้องสุดบอดูซาจูโชคสุดเจียงฮาร์ดเชื่อกันมุงาจะเที่ยงอ่ะยี่จีเรียปีเนี่ยเรื่องกบันเชื่อกันอุบลยิ่งสวยกว่าตอนนี้อาทิตย์กบันปีสามกว่าอามาสขันเจียฮาร์ดปีเกเรอออกัสลา สัญญาณนี้ยันนี้บางทีเปลี่ยนทางส่วนใหญ่ไปไหมแต่บอกดูซะจังหวะมาเป่าเองนั่งเก็บไปสั่งเลยส่วนใหญ่ส่วนใหญ่เช่นนี้เลยจังเก็บไปเลยที่เราจังเก็บอาจจะจำยังไงเลยปีนี้เชื่อว่าอุบลเนี่ยปีนี้พูดสิบองเชื่อว่าอุบลสักกี่อ่ะข้อว่านี่รู้ไม่ยากเลยก็รู้ส่วนใหญ่ไปไหมเลยว่าหาเราดูบ้างไหมเนี่ยได้ไปก็อยู่พูดสิบหมู่เดียวจูเซลุส่วนใหญ่ไปเลย แต่หากเกิดเราเนี่ยเป็นสโลมาชินีเดชส่วนใหญ่หมู่เดียวกับทับยิ่งสุดเสียต้องได้จีเมส่วนใหญ่ตอนที่อาเรนเนี่ยจีเมนี่จะรู้อพยานละยงจีมูอาเนลุสุรากูอาจารย์ดาเนี่ยเห็นไหมเลยลงแค่เรนเนี่ยเสียยาซุนเนี่ยตรงอ่ะปู่เจ้าเอาเสนเนี่ยแต่หน้าเก้าสองนี่ตบหัวตุ่นละไม่ยืดชูเกจาร์เร่เป็นลงสาเจ้ากูเชี่ยคำบีเพียบบอลลากเร่แต่ถ้าเขาอยากเลี้ยงคนเพื่อจีโอชอบเชี่ยคำอุบลมาส่วนใหญ่ ที่เชี่ยคำอุบลปับจะทันชัดด้วยในมันสั่งจริงๆไปปีนี้เรียกพ่อจีโอชอบเชี่ยคำอุบลสัญญาเกษาอาลงโอแต่ยาอุบลเนี่ยนี่ตั้มมาพบพิจารณาเคราะห์พิบาร์เรลูนั่งเงาะใจเป็นขังก็เทตุนพิจารณาเก็บไปดีกันเลยนะเสด็จยาสุเป็นลงเนี่ยส่วนใหญ่จะอยู่จีนปีรังสุพ่อจีบงเชี่ยคำอุบลก็จอลุนสั่งจริงๆไม่ใช่เจ็บปีนี้เรียกกบันเชี่ยคำอุบลยิ่งสวยกว่าอาลงก็ทบทุจริตไปเลย อันนี้ก็จะหลานนั่งเกเรกิสระก็เสียไม่ตัวน้ำมันสูงอันนี้ท่านเนี่ยเลขาจึงเล่นพิเคยาเด็กใครไม่ช่วยยินเนี่ยกบันพิจารณาเกี่ยวกับเด็กสูงมือเด็กก็จะมาดูอาลุงจะหลานนั่งเก็บบาร์บี้เสร็จแล้วส่วนใหญ่เอาไม่ปีนี้ยี่พ่อจีบงเชี่ยงอุบลยี่สวยกว่าเนี่ยปัตเตอร์ลูมันจะกินกาล่าจุ่มมาปีเลยเอาไม่ตัวลิมเมลูเลยจะมาอันนี้เนี่ยอพยพตัวสูงมีมาเลยตัวจุ่มยิ้มยาสีเอาเลยจะมาดูเสร็จแล้วจูบันตัวมาพิบาร์เลย
China comes out to Chugaro, Federia Dika at the Pite, Pinere, Puesipo, a chicken, Ubre, Yiswe Quingo, Amyazon, Nina, Sunwe, Dibuja Pule, Lula, Nijaraba. Pinere, ma, Puesipo, chicken, Ubiaro, in that Yisiabono. Is the Quimian or Nichayabu Lemelu, people Mara Pinello by Quinny, Shimada. ที่นี่ใช้ไปกูอุติมะนำมาแต่เนี่ยคอมพิวเตอร์เยอะเลยอุติมะใช่ไหมแต่แกนั่นแหละโอ้โหอันนี้กูบอกว่าชกไก่มูเนี่ยบอกนะก่อนที่จะเซ็นตะกูเลยทาบีอายันนี่อนาคตวีมาตรงเดียร์เลสซี่กันดาอันนี้คือลงเดียร์ปลุกมาเสียงมันเป็นไงมาเอาไปไหนกูโอ้โหมาลูกไก่คุณเนี่ยยังอยู่ทาบีเนี่ยแต่ละมันมีกูส่วนใหญ่แต่ตางานนี้มันเจอเนี่ยบอกแต่เนี่ยด้วยมาเรามา ที่เนี่ยตายอารมณ์ตัวมันตัวไหนบ่เนาะไอ้เนี่ยมาเจอเนี่ยบ่แต่เนี่ยด้วยมาเรามาที่เนี่ยมาเจอเนี่ยบ้ามาลูกไปคุยมันชิบูก็ฟังชิชินะผมเชื่อท่านจะป่าวอารมณ์ก็มันชิบูท่านที่ส่วนใหญ่เพื่อสุราธานีมาลูกก็จะรอโอ้โหอเมริกาเขาอยู่เนี่ยบ่เนาะคุณรู้อยู่กูไปที่ไปชิลอะไรเขาสิแต่เนี่ยลูกตัวเราเนี่ยเขาจะมาละกี่ปีเนี่ยบ่เนาะรู้วิธีเนี่ยบ่เนาะรู้กูที่ตามมาเรามาปูแต่เนี่ยเนี่ยตัวกูคิดแค่ไรอะว่าที่
ပြည်နယ်လိုက်သူဟာသူလုတ်ပေးလိုက်သူတို့ဒီစားနဲ့သူတို့အဆင်ပြေတဲ့ဟာကိုဒီဆော်ပြီးတခွန်းတင်လာပေါ့အဲ့ဒါတော့အကောင်းဆုံးကိုယ်နိုင်ငံရဲ့တိုင်းရင်းသားတွေဖွဲ့စည်းပုံအခြေခံဥပဒေတစ်ခုစီထားပေးလိုက်တာတော့တရားကောင်းတာပေါ့နော်ပြည်နယ်တစ်ခုနဲ့တစ်ခုကြားတိုင်းဒေသကြီးနဲ့ပြည်နယ်တွေကြားအနေထားတွေဟာမတူညီတာကြောင့်ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုတည်းထားပြီးတော့ဘဟုကနေချုပ
ဒီကိစ္စတွေကိုထက်သွင်းစဉ်းစားစစ်ချင်တယ်လို့ဆိုပါတယ်အမြင်ဆုံးအကောင့်ထဲပေါ်တင်တယ်လို့လည်းတိုင်းသားခေါင်းဆောင်တွေကပြောကြပါတယ်သူပြည်နယ်အလိုက်လက်လျောညီထွေတဲ့ဖွဲ့စည်းပုံကိုရေးဆွဲကျင့်သုံးနိုင်ရေးကအရေးအကြီးဆုံးလို့ပြောကြပါတယ် ပြည်တော်စုညီညာရေးညီလာခံ28ရာစုပင်လုံစရုံးစားစည်းဝေးကရရှိခဲ့တဲ့ပြည်တော်စုသဘောတူစာချုပ်အစိပ်ပိုင်း3ရက်ဥတီချက်ဟာအနာဂတ်ဖွဲ့ရဒီမိုကရေစီပြည်တော်စုတည်ဆောက်ရေးအတွက်အရေးကြီးတဲ့အဆပြုမှုတစ်ခုလို့မှတ်ယူပါတယ်။တစ်ချိန်တည်းမှာပဲဆက်လက်ဆွေးနွေးဖို့ကြံရှိနေခဲ့တဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကိစ္စနဲ့ဆွတ်တော်ပိုင်းဆိုင်ရာခန္ဓာများကိုလည်းကျွန်တော်တ
ကျွန်တော်တို့ရဲ့အနာဂတ်သာသမီမြေမြစ်တွေအတွက်ကောင်းမွန်အေးချမ်းတဲ့အမွေအနှစ်တွေပေးကမ်းသွားနိုင်ဖို့ဥတီကြိုးပမ်းကြပါစို့ကျွန်တော်တို့အားလုံးဟာမိမိတို့ရဲ့သက်ဆိုင်ရာအဖွဲ့အစည်းတွေရဲ့ကုသလက်ခေါင်းဆောင်တွေဖြစ်လို့ကျွန်တော်တို့ခေတ်မှာဖြစ်ပေါ်နေတဲ့ပြဿနာတွေကိုတာဝန်ယူဖြေရှင်းပြီးငြိမ်းချမ်းဖို့ဖြူတိုးတက်တဲ့ဖွဲ့ရပြည်တော်စုကိုတည်ဆောက်သွားကြဖို့ခေါင်းကောင်ခေါင်းဆောင်ကုသလက်များအားလုံးကိုယူတာတန့်ရှင်းတဲ့စေတနာနဲ့တိုက်တွန်းပန်ကြားအပ်ပါတယ်အစိုးရတက်မတော်လွတ်တော်အစုအဖွဲ့အပြည့်ရထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့ကိုယ်စားလှယ်တွေနိုင်ငံရေးပါတီအစုအဖွဲ့ကကိုယ်စားလှယ်တွေနဲ့အသီးသက်တွေကသဘောတူလက်မှတ်ရေးထိုးခဲ့ကြတဲ့ပြည်ထောင်စုသဘောတူညီချက်အစိတ်ပိုင်း၃တဲက NCA ကောင်ထယ်ဖော်မှုဆိုင်ရာမူပေါင်းသဘောတူညီချက်၅ချက်2020အလွန်အစဉ်လိုက်လုပ်ငန်းစဉ်တွေနဲ့အစဉ်လိုက်ကောင်ထယ်ဖော်မဲ့ဇယားတက်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတိဆောက်ရေးဆိုင်ရာလမ်းညွှန်အခြေခံမူ၅ချက်တို့ကိုဩဂတ်လ26ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွတ်တော်အစည်းအဝေးမှာကန့်ကွက်သူမရှိဘဲအတည်ပြုလိုက်ပြီးဖြစ်ပါတယ်ရှင်။